အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေជួបဆိုပါတယ်အခုဒါဒီစိတ်ဝင်စားစရာအပြောင်းရွှေ့ဖို့လေဒါအခုကျွန်တော်ရောက်နေတာတော့ Newcastle ရဲ့ St James's Park ပါဒါ St James's Park ပါဒါအခုပဲအိုက်ပွဲချိန်ပြီးတော့ဒါကျွန်တော်တို့3-3နဲ့ပြီးသွားတော့လေအဲ့အကြောင်းမပြောခင်မှာကျွန်တော်တို့ Newcastle ပွဲကတော့တကယ်ကိုပွဲကြီးပွဲကောင်းပါလေဒီနေရာမှာအခုဒါဒီလက်ရှိမှာ Manchester United အသင်းကတာဂတ်ထားနေတဲ့ဒါကွန်းလေကစားမှာတောင်ပံကစားမှာဒီဒီကမှအန်တနီအပြောင်းရွှေ့ပေါ့လေအန်တနီကလက်ရှိမှာအသင်းကထွက်ခွာဖို့တောင်းဆိုထားတယ်ဒါဟိုတနေ့ကပြင်သစ်ဒါနယ်သာလန်ပြိုင်ပွဲမှာဒက်ရှ်လီပြိုင်ပွဲမှာသူဝမ်ဝင်းမကန်ဘူးမကန်တဲ့အကြောင်းသူ့ပေါ်ကိုမေးဖို့အနိုင်ထုတ်တယ်သူကလည်း United ကိုမှ United ပြောင်းချင်နေတဲ့အတွက်ကြောင့်သူ့ရဲ့အပြောင်းရွှေ့ဖြစ်လာဖို့သူစွမ်းကိုတောင်းဆိုထားတယ်ဒီနေရာမှာအန်တနီရဲ့အပြောင်းရွှေ့အတွက် Athletic Channel မှာဖော်ပြတဲ့ဖော်ပြချက်တစ်ချက်ရှိတယ်အဲ့ဒါကဘာလဲဆိုတော့အန်တနီကိုလူချင်းချင်းဒါManchester United အသင်းကတန်းတရာပေးရတယ်ဆိုတော့တန်းတရာဆိုတာကယူရိုတန်းတရာเนาะအန်တနီကိုလိုချင်ရင်ယူရိုတန်းတရာပေးရမယ်ဆိုပြီးတောင်းဆိုထားတယ်အဲ့ဒီအတွက်ကြောင့်တော်တော်ကိုစိတ်ဝင်စားစရာဖြစ်လာတယ်တကယ်ကိုဒါကရောအန်တနီကရောတန်းတရာတန်ပါလက်ရှိမှာအသက်22နှစ်အရွယ်ရှိတဲ့ Brazil တောင်ပံကစားသမားက Manchester United ကိုပြောင်းချင်လို့ကိုအသင်းရဲ့ဒါလေ့ကျင့်ခန်းကိုလည်း miss လုပ်တယ်ပွဲစဉ်ကိုမှ miss လုပ်ပြီးတော့အသေးတာဝန်ရှိသူတွေနဲ့သူဆွေးနွေးပြီးတော့ Manchester United နဲ့ဆွေးနွေးပွဲရဖို့သူကြိုးစားတယ်။ဒါပေမဲ့ Anthony ရဲ့အပြောင်းအရွှေ့မှာ United ကစိတ်ဝင်စားတာမှန်ပေမဲ့ပထမတစ်ချိန်လုံးကတန်း80နဲ့ကားလိုက်တယ်။အဲ့ဒါကလည်း Athletic မှာပေါ်ပြခဲ့ပြီးပြီ။အဲ့ပေါ်ပြမှုကို IS ကပယ်ချလိုက်တယ်။အခုထပ်ပြီးတော့ပြီးခဲ့တဲ့ Makaido ဆိုတဲ့ report တစ်ခုမှပေါ်ပြချက်က United ကတန်းတရာနဲ့ထက်ကန်းလန်းတယ်ဆိုပေါ်ပြထားပေမဲ့တိကျသိကြတဲ့ report တော့မဟုတ်ဘူး။ဒါပေမဲ့ Manchester United အန်တနီကိုလိုချင်တာတော့မှန်တယ်အဲ့ဒီအတွက်ကြောင့်ကစားမကိုယ်တိုင်ကအသင်းကထွက်ခွာဝင်ရဘူးအသင်းပြောင်းရွှေ့ဖို့ကိုဦးတည်ပြီးလုပ်နေတယ်ဒီနေရာမှာကျွန်တော်ပြန်တွေ့တဲ့အခါမှာအခုပါပြောလဲဆိုအန်တနီကလိုချင်နေတဲ့အပြောင်းရွှေ့အတွက် IS က United ကိုဒါအတိပေးလိုက်တယ် IS ကသူတို့ကစားမကိုတန်းတရာပေးရင် Manchester United ကိုထွက်ခွာခွင့်ပေးမယ် United ကတန်းတရာပေးဖို့ရောစိတ်ဝင်စားလားဆိုပြီးသူတို့ကပြန်မေးထားတယ်ဒီနေရာမှာ IS ရဲ့နီးပါးကအန်တနီကိုအသင်းမှာဆက်ထားဖို့သူလိုချင်တယ်ဆက်ထားဖို့လည်းအလိုရှိတယ်ကလပ်ကလည်းရောင်းချဖို့မလိုအပ်ဘူးလို့ဆိုတယ်ဒါပေမဲ့လေတခြားအပြောင်းလဲတွေနဲ့တော့သူတို့ဘက်ကခတ်မှန်းရခတ်တယ်လို့ဆိုတယ် Manchester United ကအန်တနီကိုလိုချင်တာတော့သိတယ်ဒါပေမဲ့တန်းတရာဆိုတဲ့အမောင်းကိုသူတို့ကလည်းရရှိမှာတုံးဖို့ခတ်တဲ့အတွက်ကြောင့်သူတို့စဉ်းစားနေတဲ့အချိန်မှာ Telegraph ရဲ့အဆိုအရ United က PSV အသင်းရဲ့တောင်းပန်ကစားမှာဒီကော်ဒီဂါဘိုဆိုတဲ့ကစားမပေါ့လေအဲ့ကစားမကိုပေါင်38တက်တမ2တန်းအထိပေးမယ်ဆိုရင်လက်ခံပြီးတော့စဉ်းစားပြီးတော့ရောင်းချပေးမယ်လို့ဆိုတဲ့ဒါပေမဲ့ United ကဒီပေါင်34တန်းလောက်နဲ့ပဲအများဆုံးပေါ့လေဆိုတော့ပြောချင်တာကဒီအန်တနီကို United ကတန်းတရာမသုံးချင်ဘူးတန်း80လောက်ပဲသုံးချင်တယ်ဒါပေမဲ့ဟိုဘက်ကလည်းတန်းတရာမှတန်းတရာတောင်းထားတယ်အဲ့အချိန်မှာ Manchester United ကပလန် B ကစားမအဖြစ်ဒီဘလိုပဲမဲ့ PSV ကစားမကပ်ဖို့ပေါ့လေအဲ့ကစားမကိုတောင်းဆိုထားတယ်တောင်းဆိုထားတဲ့အခါမှာအာဘလိုပြောမလဲဒီလက်ရှိချိန်မှာတော့ဒါအန်တနီကဒီအပြောင်းရွှေ့မသေးကြပါမယ့်သူပြောင်းရွှေ့ဖြစ်လာဖို့မျှော်လင့်တဲ့ချိန်မှာ PSV ကစားမကလည်းပေါင်38တက်မှ2တန်းနဲ့ Paris Saint-Germain ဒီ PSV အသင်းက United ကိုတောင်းဆိုထားတယ်ဆိုတော့ PSV က38တက်မှ2တန်းပေးရင်ရောင်းမယ် Manchester United က34တန်းလောက်နဲ့ရရင်ကိုချင်တယ်ဒါပေမဲ့သူတို့ရဲ့အပြောင်းရွှေ့တကယ်ဖြစ်လာဘူးက Ranger နဲ့ကံမဲ့ Champion League ပွဲပေါ်မူတည်သေးတယ်။တကယ်လို့ PSV Champion League ကထွက်သွားတယ်ဆိုရင်တော့တေချာပေါက်ရောင်းဖို့အတွက်လွယ်လွယ်ကူရောင်းသွားနိုင်တယ်။ဒါပေမဲ့ Anthony ရဲ့အပြောင်းရွှေ့ကတော့တန်းတရာမှတန်းတရာလို့ဆိုထားတဲ့အကြောင်း United တန်း80ကန်လန်းတာကိုပယ်ချခံရတဲ့အတွက်ကြောင့်အယောင်းဝယ်ဖြစ်ပါမလား။ဒါဆက်ပြီးဆောင်ချက်မှဖြစ်တယ်။ဒါပေမဲ့လက်ရှိအခြေအနေကတော့ဒါ Anthony ရဲ့အပြောင်းရွှေ့ဒီတစ်ခါက Gabo ရဲ့အပြောင်းရွှေ့ကတော်တော်လေး excited ဖြစ်ပြီးတော့စိတ်ဝင်စားစရာဖြစ်လို့ United က Pulisic ကိုလည်း plan C နေနဲ့ထားထားတယ်ဆိုတဲ့သတင်းတွေရှိလို့နောက် Yannick Carrasco ကိုပါလို့လည်းကြည့်တယ်ဆိုတော့ဆက်ပြီးစောင့်ကြည့်မှာဖြစ်တယ်အားလုံးကျေးဇူးတင်ပါဗျာ